အားလုံးပဲမင်္ဂလာပါလင်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ခုမိတ်ဆက်ပေးမှာကအာရှမှာတည်ဆုံမှုရှိဘဲနဲ့လော်ရောင်းဖြစ်လျှော့ခဲ့တဲ့ပရမိုးဆုံးနိုင်ငံအကြောင်းပဲဖြစ်ပါတယ်ဒီကမ္ဘာလုံးကိုရိုနာဗိုင်းရပ်ဘူးပြန့်တဲ့နေချိန်မှာနိုင်ငံတနိုင်ငံမှာတော့ကူးစက်မှုကရာငနမ်းပဲရှိပါသေးတယ်လူရေ 96%ရှိအောင်ပဲရှိသေးပြီအေဘီ22ဒုံးထိတည်သူတယောက်မှမရှိသေးပါဘူးကိုရိုနာဗိုင်းရပ်စ်နဲ့စစ်တိုက်နေတယ်လို့သဘောထားပြီးတိုက်ထုတ်ကြရအောင်လို့အစိုးရကသူ့နိုင်ငံသားတွေကိုတက်လက်ထားခဲ့တာပါဒီနိုင်ငံမှာအခုဆိုရင်ပိတ်ထားကန့်သတ်ထားတာတွေကိုစာပြီးဖြေလျှော့နေပါပြီအကြောင်းတွေလည်းပြန်ပွင့်ခိုင်းလိုက်ပါပြီဒီတော့သူတို့ဘယ်လိုလုပ်ခဲ့ကြပါသလဲသူတို့နဲ့အခြေအနေချင်းနှီးစက်တဲ့နိုင်ငံတွ
सनवाई लागू मा पोशी दुटिया उपनमाउजों साट्री राने लोया मारी गो कम्यम्यान लोग बारे त्योंने नजर गो चचें पैचा लाई बारे अधिगा लेजे जीरुगा विलादम्या खी दे राएंगो को बुजें टाइम बारे तु नांगें देगा कुसा खेया रारी आलो नीबागा नांगें जागा विलादुरी सीगा कुसा डालो तिलाई रे छे मारो तचा नांगें गा विलादु आलों गो सलिये क्राइन थाई वेंबु अमेंटो लाई बारे ချိုးဟိုတယ်တွေကိုအစိုးရကငါဘီကွာရိုင်းလောက်ခံရသူတွေကိုထားတာလည်းရှိပါတယ်မလာကုံမှာတော့ပိုပြီးတင်းကျပ်လိုက်ပါပြီနိုင်ငံသားအဝင်ထွက်လုံးဝလက်မခံတော့ပါဘူးဗီဇာမလိုတဲ့ဗီယက်နမ်နယ်ပေါ်မိသားစုတွေပါဒီလိုအပိတ်ခံရတဲ့အခြေပါပါတယ်ပိုးရှိတဲ့သူတွေကိုတသက်ခွဲထားပါတယ်ဒီလူတွေနဲ့ထိတွေ့ဘူးတဲ့သူမှန်များလိုက်ရှာပြီးပိုးစစ်ပါတယ်ဗီယက်နမ်ကတန်ဖိုးနဲ့ပိုးစစ်ကရိယာကိ
ကျွန်တော်တို့ကတော့ဒီနေ့ဒီအချိန်ကိုအပြည့်ရှိတဲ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 ့ဒီအချိန်ကိုအပြည့
ကျွန်တော်တို့ကိုယ်စားလှယ်ပြီးတော့ဒီနိုင်ငံကိုလုံးဆော်ပါတယ်ဒီနိုင်ငံကိုလုံးဆော်ပါတယ်ဒီနိုင်ငံကိုလုံးဆော်ပါတယ်ဒီနိုင်ငံလုံးကိုလည်းအစိုးရကပညာပေးတွေလှုပ်ရှားပါတယ်ဗီယက်နမ်စစ်ပွဲတုန်းကလို့သူရဲကောင်းစိတ်မွေးခိုင်းတဲ့လူစိတ်ဝင်စားမဲ့ဗီဒီယိုနဲ့ပို့စတာတွေဖြန့်ပါတယ်ဝန်ကြီးချုပ်ငွေရွှမ်းဖူးကနှွေဦးတိုက်ပွဲရှေ့ကြီးကိုအထူးတိုက်ချဖို့ နိုင်ငံသားတွေကိုလုံးဆော်ပါတယ်ထောင်ပေါက်နှစ်ဆင့်ငါအစာပိုင်းတော့ငါအမေရိကန်စစ်တပ်တွေကိုအောင်မြင်တိုက်ထုတ်ခဲ့တော့ငါအခြေအနေကိုပြန်ကိုးကားပြီးဒီလိုတိုက်တွန်းထားတာပါဗီယက်နမ်တွေကတသွေးတသန်တမိတ်လုံးကြတဲ့သူတွေလို့ဩစတြီးယားနိုင်ငံယူဆောင်ဝေးတက်သူကဂုံဒူးဆောင်ပါမောက်ခကားတာရာကပြောပါတယ်သူကတပါတီစနစ်ကျင့်သုံးတဲ့နိုင်ငံသူ့မှာလူလူအရန်တက်ကြီးတွေရှိတယ်စစ်တပ်နဲ့ပါတီကလည်
ဒီလိုနဲ့အထင်းကျက်ကွာရန်တိုင်းလောက်ခံရမှာကြောက်ပြီးပိုးကူးသူတွေကပုံနေတာမျိုးတွေဖြစ်နိုင်တယ်လို့ပြောပါတယ်။ ပြီးတော့သူတို့လုပ်တဲ့နီလန်းတွေကတိုင်းပြည်စီးပွားရေးကိုလည်းထိတော့ထိခိုက်ခဲ့ပါတယ်။စီးပွားရေးလုပ်ငန်းတွေအများကြီးပိတ်ရတဲ့အစိုးရပိုင်ဘီအန်အယ်လေကြောင်းဆိုရင်အမေရိကန်ဥရောပနဲ့အရှေ့အာရှခီးစဉ်တွေဖြတ်လိုက်ရလို့ဒေါ်လာတန်းရာပေါင်းများစွာအရှုံးပေါ်သွားပါတယ်။သူတို့ရဲ့အောင်မြင်တဲ့ယောဂထင်းချုပ်နေကြောင်းကျုပ်နေရာတွေမှာလူတွေအရင်လိုလွတ်လွတ်လပ်လပ်မနေကြရတော့ဘူး။ စီမံခန့်ခွဲမှုကောင်းတဲ့ဒေသခံအုပ်ချုပ်ရေးနဲ့လုံခြုံရေးတင်းတင်းကြပ်ကြပ်တုံးပြီးပိုးမပြန့်အောင်ခိုင်ကြီးတွေကိုကာရတိုင်းလုတ်ဖြစ်ခဲ့တယ်။ဒါပေမဲ့သူတို့လုတ်တဲ့ပုံစံကဥရောပနိုင်ငံတွေကလိုလုံးဝလော်တော်ပိတ်ချလိုက်တာမျိုးတော့မဟုတ်ပါဘူး။အပြီးနှစ်ဆက်သုံးမှာမြို့ရဟန်ရိုင်းနဲ့မြို့ကြီးစကနန်းကြော်ကြော်မှာအဲ့ဒီလိုပိတ်ထားတာတွေကိုပြန်ဖွင့်ခဲ့ပါတယ်။ဒါ
ကိုလူတွေကလိုက်လုံကြလို့ကိုနာဗိုင်းကြောင့်အဆိုးဆုံးထိခိုက်မှာကိုရှောင်နိုင်ခဲ့တယ်လို့အယ်ဒီတာစံမှုရင်ကပြောပြထားပါတယ်ခင်ဗျာဒီလိုလုံရက်တွေကြောင့် BNL အောင်မြင်တဲ့လမ်းကြောင်းစီကိုစတင်ဦးတည်ခဲ့ပါတယ်အိန္ဒိယနိုင်ငံတွေကကုဆတ်ကပီတိုက်ဖြတ်ရေးအသွားလာကန့်သက်ထားတဲ့အချိန်မှာ BNL ကတော့ကန့်သက်ချက်တွေကိုစတင်ပယ်ပြတ်တော့မယ်လို့ကြေညာခဲ့ပါတယ်ဗီယက်နမ်နိုင်ငံမြို့ရဟန်နွမ်းကလမ်းတွေရ AB24 ရက်အထိငြိမ်သက်နေစေပါဗီယက်နမ်မှာပထမဆုံးကိုနာဗိုင်းရပ်စ်ကူးစက်ခံရသူကိုဇန်နဝါရီလမှစတင်တွေ့ရှိပြီးအခုထိကူးစက်ခံအယောက်300အောက်မှရှိပြီးသေဆုံးသူတယောက်မှမရှိခဲ့ပါဘူး
BNN ga be phi me ma ma ku sat kat bi dan phi min than nan tin ga da ma shi bu lo win ji win swan pu ga chin ya jet thauk pyan pyo so ba de nangan dwi ga ma shi ma phit ma hout de si wa yi long ngan ni ko lo pait tha se ba BNN ga ma chan da de nangan phit bi me brian ku sat mu thain chou yi ma taung korea ne taiwan do lo be aung yin ga de lo rider thin thana ga tong tat phaw pya ba de BNN ma virus ku sat khan ya du a tit ma shi ya thin ba de ba ni ba shi ni ba bi BNN ကထောင်တောင်းချီတဲ့လူတွေကိုအကြီးအကျယ်ယောဂအခြေချုပ်ချတာထိတွေ့မိသူတွေကိုချီအားကောက်တွာလာကန့်သက်တာနဲ့အုပ်စုငယ်တွေကိုအောင်မြင်မြင်ထိန်းချုပ်ပြီးယောဂဘူစမ်းသက်စစ်ဆေးတာတွေကိုတပြိုင်တည်းလုပ်ခဲ့တာပါ BNN အခုချိန်ထိတော့ COVID-19 virus ကူးစက်ခံသူတွေကိုစမ်းသက်တဲ့နေရာမှာကမ္ဘာပေါ်မှာစမ်းသက်မှုအများဆုံးလုပ်ခဲ့တဲ့နိုင်ငံဖြစ်နေစေလို့ဆိုရသတင်းအချက်လက်တွေကိုအကဲဖြတ်နေတဲ့ Our War in Data Internet ဆောင်မြင်းက AB22 မှာရေးသားထားပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီစီဇန်လေးကိုဒီမှာပဲရန်နာလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ